မင်္ဂလာပါခင်ဗျာစံတော်ချိန်သတင်းဌာနရဲ့ညနေခင်းသတင်းအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာနိုင်ငံရဲတပ်ဖွဲ့ရဲတီဝိုင်ရဲ့ပထမဆုံးအကြိမ်အဖြစ်22ကြိမ်မြောက်နိုင်ငံတကာရဲတီဝိုင်ဖျော်ဖြေပွဲကိုရန်ကုန်မြို့မှာအင်ရှင်အဖြစ်လက်ခံကျင်းပတဲ့သတင်း။မြန်မာပထမဆုံးအမျိုးသားကြောင်းနိုင်ရာပြည့်အကြိုဖွဲ့ပွဲကျင်းပတဲ့သတင်း။မြောက်ကိုရီးယားရဲ့ညူလက်နက်ကိုလုံးဝလက်ခံမထားကြောင်းအမေရိကန်ကာကွယ်ရေးဝန်ကြီးပြောကြားတဲ့သတင်းစတဲ့သတင်းတွေအပါအဝင်ပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရခင်ဗျာပထမဆုံးပြည်တွင်းသတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ရဲတီဝိုင်းရဲ့ပထမဆုံးအကြိမ်အဖြစ်22ကြိမ်မြောက်နိုင်ငံတကာရဲတီဝိုင်းဖျော်ဖြေပွဲကိုရန်ကုန်မြို့မှာအင်ရှင်အဖြစ်လက်ခံကျင်းပတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာနိုင်ငံတကာရဲတီဝိုင်းဖျော်ဖြေပွဲဟာရဲတီဝိုင်းအချင်းချင်းကြားမှာယဉ်ကျေးမှုနဲ့ delay တွေတေးဂီတာတွေအပြန်အလှန်ဖလှယ်နိုင်ခြင်းတနိုင်ငံနဲ့တနိုင်ငံပုံမှန်ချစ်ခင်ရင်းနှီးစေသောအခွင့်အလမ်းများရရှိစေမဲ့အကျိုးရလဒ်တွေကိုဖြစ်ပေါ်စေဖို့ရည်ရွယ်ကျင်းပရတာဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှုယုံကဦးစီးပထမတန်းဒုတိယရဲမှူးကြီးမြင့်ထွေးကပြောပါရယ်အဲ22ကြိမ်မြောက်နိုင်ငံတကာရဲတီဝိုင်းဖျော်ဖြေပွဲမှာမြန်မာနိုင်ငံရဲတပ်ဖွဲ့ရဲတီဝိုင်းအပါအဝင်တိုကျိုမြို့တော်ရဲတပ်ဖွဲ့ရဲတီဝိုင်းစင်ကာပူနိုင်ငံရဲတပ်ဖွဲ့ရဲတီဝိုင်းဗီယက်နမ်နိုင်ငံရဲတပ်ဖွဲ့ရဲတီဝိုင်းတို့ကပါဝင်ဆင်နွှဲခဲ့ကြတာပါအဲ့ဒီ၄နိုင်ငံပါဝင်တဲ့ရဲတီဝိုင်းတွေဟာဒီကနေ့နနက် 8 နာရီမှာစူလေဖျားလန်းကနေစတင်ခြေတက်လာပြီးဆာကူရာတာဝါရှေ့အထိခြေတက်လမ်းလျှောက်ဖျော်ဖြေခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်ပြည်တွင်းသတင်းတစ်ပုဒ်အနေနဲ့မြန်မာပထမဆုံးအမျိုးသားကြောင်း၌ရာပြည့်အကြိုဖွင့်ပွဲကျင်းပတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာမြန်မာနိုင်ငံမှာပထမဆုံးပေါ်ထွန်းခဲ့တဲ့မြို့မကြောင်းအာထက1တဂုံနဲ့အာထက3တဂုံရဲ့နှစ်တရာပြည့်အကြိုဖွင့်ပွဲတစ်ရက်ကိုလာမယ့်နိုဝင်ဘာလအတွင်းကျင်းပပြုလုပ်သွားမယ်လို့သိရပါတယ်ခင်ဗျာအဆိုပါခန်းနာကိုအမျိုးသားနေ့ဖြစ်သောနိုဝင်ဘာ13ရက်နေ့တွင်အာထက1တဂုံရဲ့ကျောင်းဝင်းအတွင်းစီကားတိုက်မြှင့်စွာပြုလုပ်ရန်စီစဉ်ထားပြီးရန်ကုန်ငွေဈေးရောင်းပွဲတော်များဖျော်ဖြေရေးအစီအစဉ်များကိုပြုလုပ်သွားရန်စီစဉ်ထားလျက်ရှိပါရယ်ခင်ဗျာမြို့မကျောင်းဟာမြန်မာနိုင်ငံရဲ့လွတ်လပ်ရေးရရှိရန်ကြိုးပမ်းနေတဲ့မျိုးချစ်လူငယ်တွေကိုတခင်စိတ်ဓာတ်နဲ့အမျိုးသားရေးစိတ်ဓာတ်တွေလေ့ကျင့်တည်ဆောက်ပေးရာကျောင်းလည်းဖြစ်ပါရယ်အဆိုပါကျောင်းကို1920ကစတင်ခဲ့ပြီးမြန်မာတမိုင်းမှာအမျိုးသားကျောင်းအဖြစ်စတင်ဖွင့်လှစ်ခဲ့သလိုဝင်းကြီးချုပ်ဦးနုအပါဝင်ရဲဘော်3ချိတ်အများစုမှတက်ရောက်ခဲ့ဘူးခဲ့ကြပါရယ်အဲ့ဒီမြို့မကျောင်းသားဟောင်းများအသင်းမှလည်းမြမလွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းကနာယကအဖြစ်ပါဝင်ကလောက်ကင်ဆောင်ရွက်ခဲ့ဘူးတယ်လို့သိရပါရယ်ခင်ဗျာဆလဘီနိုင်ငံကသတင်းတွေကိုတင်ဆက်ပေးပါမယ်မြောက်ကိုရီးယားရဲ့ညူလက်နက်ကိုလုံးဝလက်ခံမထားကြောင်းအမေရိကကာကွယ်ရေးဝန်ကြီးပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာအမေရိကန်နိုင်ငံအနေနဲ့မြောက်ကိုရီးယားအစိုးရရဲ့နျူကလ িয়ার လက်နက်စမ်းသပ်မှုနဲ့အောင်မြင်မှုတွေကိုလုံးဝအတိမတ်ပြုလက်ခံမထားကြောင်းအဆိုပါလက်နက်တွေဟာအမေရိကန်ရဲ့လုံခြုံရေးကိုချိန်ချောက်နိုင်လောက်အောင်အင်အားမကြီးမားသေးကြောင်းအမေရိကန်ကာကွယ်ရေးဝန်ကြီးဂျင်မက်ဂရစ်ကထုတ်ဖော်သတိပေးလိုက်ပါတယ်ဝန်ကြီးမက်ဂရစ်ဟာပြီးခဲ့တဲ့သတင်းပတ်တစ်ပတ်လုံးအာရှခရီးစဉ်ထွက်ခွာခဲ့ပြီးယနေ့စနေနေ့မနက်အစောပိုင်းမှာတော့တောင်ကိုရီးယားအစိုးရတာဝန်ရှိသူတွေနဲ့စီဆိုင်ရာထိပ်တည်ဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်။ဒါအပြင်ဂျီမက်တက်ဟာတောက်ကြာနေကတောင်ကိုရီးယားနဲ့မြောက်ကိုရီးယားနယ်စပ်မှာရှိတဲ့စစ်ရေးကင်းမဲ့ဇုံကိုတွားရောက်ခဲ့ပါသေးတယ်။ယနေ့မနက်ဆွေးနွေးမှုမှာတော့ဂျီမက်တက်ဟာမြောက်ကိုရီးယားရဲ့မြန်ဆန်တဲ့လက်နက်အင်အားတိုးတက်မှုဟာအမေရိကန်နဲ့တောင်ကိုရီးယားရဲ့မဟာမိတ်စစ်အင်အားကိုလိုက်မီနိုင်ခြင်းမရှိသေးကြောင်းပြောကြားခဲ့ပါတယ်။၎င်းကမြောက်ကိုရီးယားအနေနဲ့ညူလက်နက်သုံးမယ်ဆိုရင်ပြင်းထန်တဲ့စီရေးတုံ့ပြန်မှုကိုမြင်တွေ့ရမှာပါ။ဘာအမှားမှမလုပ်မိစေဖို့တတိပေးလိုက်ပါရဲလို့ပြောကြားခဲ့ပါရခင်ဗျာ။နောက်ထပ်နိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ကာတာလန်အုပ်ချုပ်ရေးအဖွဲ့ကိုစပိန်ဝင်ကြီးရာဂျိုင်းဖြတ်သိမ်းလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။စပိန်ဝင်ကြီးချုပ်မာရီယာနိုရာဂျိုင်းအနေနဲ့ခွဲထွက်ရေးကြိုးပမ်းနေတဲ့ကာတာလန်ဒေသရဲ့အုပ်ချုပ်ရေးအဖွဲ့ကိုဖြတ်သိမ်းလိုက်ပြီးဒေသတွင်းကြားဖြတ်ရွေးကောက်ပွဲကျင်းပဖို့စီစဉ်နေပြီဖြစ်ကြောင်းထုတ်ပြန်ကြေညာလိုက်ပါတယ်ကာတာလန်ဒေသအုပ်ချုပ်ရေးခေါင်းဆောင်တွေဟာကိုယ်ပိုင်လွတ်လပ်ရေးကြေညာဖို့မဲခွဲဆုံးဖြတ်ခဲ့တာကြောင့်ဝန်ကြီးချုပ်ရာဂျိုင်းဦးဆောင်တဲ့စပိန်အစိုးရဟာကာတာလန်ဒေသကိုဓာတ်ရိုက်အုပ်ချုပ်မှုစနစ်ပြောင်းလဲခဲ့ပြီးနောက်တစ်ဆင့်အနေနဲ့ကာတာလန်အုပ်ချုပ်ရေးအဖွဲ့ကိုဖြတ်သိမ်းစေခဲ့တာပဲဖြစ်ပါတယ်
အချို့သဖြင့်ကာတလန်ဒေတာကောင်းဆောင်ပီဒီမိုနဲ့သူ့ရဲ့အစိုးရအဖွဲ့ကိုတာဝန်ယူသိမ်းလိုက်ခြင်းဖြစ်ပါတယ်။ကာတလန်ဒေတာရဲ့လွတ်လပ်ရေးလှုပ်ရှားသူခေါင်းဆောင်တွေကတော့ယခုလ၁ရက်နေ့ကကျင်းပခဲ့တဲ့ပြည်သူ့ဆန္ဒခံယူပွဲမှာကာတလန်ပြည်သူ43ရာခိုင်နှုန်းကမဲပေးခဲ့ကြပြီးမဲပေးသူ90ရာခိုင်နှုန်းဟာလွတ်လပ်စွာခွဲထွက်ရေးကိုလိုလားကြောင်းကြေညာထားပါတယ်ခင်ဗျာ။ဆက်လက်ပြီးအားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာ။ကွင်းလယ်လူကန်တီမကစားနိုင်ခြင်းကချယ်ဆီကိုအခက်တွေ့စေကြောင်းနီးပြကွန်တီဝန်ခံလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ချယ်ဆီနီးပြကွန်တီကကွင်းလယ်လူအန်ဂိုလိုကန်တီမကစားနိုင်ခြင်းကမိမိတို့အသင်းအတွက်အခက်အခဲတွေဖြစ်စေကြောင်းကန်တီပြန်ကစားနိုင်မဲ့အချိန်ကိုစောင့်မျှော်နေရကြောင်းဖွင့်ဟဝန်ခံသွားခဲ့ပါတယ်။ကန်တီဟာစက်တင်ဘာလနောက်ပိုင်းကပြင်သစ်လက်ရွေးစင်အတင်းရဲ့ကဘာဖလားခြေစစ်ပွဲစဉ်မှာပါဝင်ကစားရင်းတကောက်ကျော်ဒဏ်ရာရရှိခဲ့သူဖြစ်ပါတယ်။အဲ့ဒီအချိန်ကလေးကအနားယူခဲ့ရတဲ့ကန်တီဟာအခုဆိုရင်ကြန့်ခိုင်မှုတိုးတက်လာပြီဖြစ်လို့ချယ်ဆီနီးပြကွန်တီအတွက်တရင်ကောင်းတည့်ရလဲဖြစ်လာခဲ့ပါတယ်။ဒါကြောင့်နီးပြကွန်တီကကန်တီမပါတဲ့ပွဲတွေမှာချယ်ဆီဟာခက်ခက်ခဲရုန်းကန်ခဲ့ရပါတယ်။ဘာကြောင့်လဲဆိုတော့ကန်တီဟာအရေးပါတဲ့ကစားသမားဖြစ်နေလို့ပါပဲ။သူဟာဒီကနေ့ကစားမဲ့ဘုံပေါင်းတဲ့ပွဲမှာပါဝင်နိုင်မှာမဟုတ်ပေမဲ့ပြန်ကစားနိုင်မှုနှီးစက်နေပါပြီလို့ပြောကြားခဲ့ပါတယ်ခင်ဗျာ။နောက်ထပ်အားကစားသတင်းတစ်ပုဒ်အနေနဲ့အာဆန်နယ်အတွက်အလုံးစုံပေးဆက်သွားလို့ကြောင်းဦးစည်းဖွင့်ဟပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။အာဆန်နယ်ကွင်းလယ်လူဦးစည်းကလက်ရှိအသင်းကနေထွက်ခွာမဲ့သတင်းတွေကိုညှင်းဆန်လိုက်ပြီးအာဆန်နယ်အတွက်အလုံးစုံပေးဆက်ကစားသွားဖို့သာအာရုံစိုက်ထားကြောင်းဖွင့်ဟပြောကြားလိုက်ပါတယ်ခင်ဗျာ။အသက်29နှစ်ရှိပြီဖြစ်တဲ့ဦးစည်းဟာလာမယ့်နွေရာသီမှာအာဆန်နယ်အသင်းနဲ့စာချုပ်တက်တန်းကုန်ဆုံးတော့မှာဖြစ်ပြီးပရီးမီးယားလိပြိုင်မဲ့မန်ယူအသင်းကိုပြောင်းရွှေ့ဖို့စိတ်ကူးထားကြောင်းအာဆန်နယ်အသင်းပေါ်တွေကိုဖွင့်ဟထားတယ်လို့အင်္ဂလန်မီဒီယာတွေကဖော်ပြခဲ့ကြပါတယ်။ဒါပေမဲ့အိုဇေးကအာဆန်နယ်မှာကစားရတာပျော်ပါတယ်အသင်းအတွက်ရာဂိုင်နှုန်းပြပေးဆက်သွားဖို့လည်းစဉ်းစားထားပါတယ်လို့မီဒီယာတွေနဲ့တွေ့ဆုံရမှာပြောကြားခဲ့ပါတယ်။တခြားတစ်ဖက်မှာအာဆန်နယ်ရဲ့ရှယ်ယာအများဆုံးပိုင်ဆိုင်ထားတဲ့အမေရိကန်တထေခရိုအန်ဂီကလည်းသူ့အနေနဲ့အိုဇေးနဲ့အလက်စစ်ဆန်ချက်တို့ကိုဆက်ထိန်းထားဖို့ဆန္ဒရှိကြောင်းTelegraph သတင်းစာနဲ့ပြုလုပ်တဲ့အင်တာဗျူးမှာထည့်သွင်းပြောကြားခဲ့ကြောင်းသိရပါပါတယ်ခင်ဗျာ။စံတော်ချိန်သတင်းဌာနရဲ့ညနေခင်းသတင်းစီစဉ်ဒီမှာရင်ပြီးဆုံးပါပြီ။ကြည့်ရှုသူပရိသတ်အပေါင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါရယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ။ကျွန်တော်ဆွေးကိုပါ။